Hello, ladies and gentlemen, guys and girls. My name is Wife Guru again from scientificgood.org. ဒီသင်္ကန်းမှာကျွန်တော်မိတ်ဆွေကို Boost of Food ရဲ့ component အနေနဲ့စတင်မိတ်ဆက်ပေးပါမယ်။အဲ့တော့ component ဆိုတာလောတဲ့ component ပေါ့ဗျာနော်။ component တွေရှိတယ်ပေါ့။အဲဒါမျိုးတော့ထားလိုက်။ component ဆိုတော့ကျွန်တော်တို့ Boost of Food မှာရေးတယ်ကျွန်တော်စာမျက်နှာတစ်ခုစီတို့မဟုတ် data တစ်ခုစီထည့်ထားတဲ့ data file တွေပေါ့ဗျာနော်။အဲ့ component တစ်ခုစီတိုင်းမှာကျွန်တော်က file 4ခုပါတယ်။ရှေ့မှာကျွန်တော်တွေ့ခဲ့ပြီးပါတယ် component တစ်ခုစီတိုင်းမှာ file 4ခုဆိုတာအခုမှကျွန်တော်တို့ဒီမှာ XRC ရဲ့ app ထဲမှာ app component မှာ file 4ခုပါကျွန်တော်တို့တစ်ခုဖြတ်လိုက်တယ်နော်ရှေ့မှာအဲ့ဟော app component တော့ CSS ရဲ့ app component တော့ HTML ရဲ့ app component တော့ TS type script file ရဲ့နောက်တစ်ဖိုင်ကျွန်တော်တို့ဖြတ်လိုက်တာ app component .spat.ts အဲ့ဒါတော့ testing လုပ်မဲ့ file တွေလေနော်အဲ့တော့ debugging လုပ်မဲ့ testing လုပ်မဲ့အဲ့ file တွေကိုကျွန်တော်ဖြတ်လိုက်တာလေနော်file 4ခုပါတယ် HTML file CSS file spat.txt .txt file 4ခုဆိုတော့ကျွန်တော်တို့တခြားပြောမယ်ဆိုရင်ဘယ်လိုပြောလို့ရလဲဆိုတော့ desktop ကိုခြံသွားလိုက်မယ်သွားပြီးတော့အောက်မှာ desktop ထဲမှာကျွန်တော် window တစ်ချက်နှိပ် window တစ်ချက်နှိပ်နှိပ်ပြီးတော့ဒီလိုချက်သွားမယ်ဥမာဆိုကြပါစို့ကျွန်တော်တို့ကအခု app ဆိုတဲ့ component ဖြန်တီးတာပေါ့ဒါဆို file 4 file ပါလာလိမ့်မယ် app. ဒီကနောက်က conpo and ဒီ component. css file ပါမယ် app. conpo and ဒီ component. html file ပါမယ် app.conpo and ဒီ component. spec specification file. typescript ဆိုတော့ typescript file တခုပါမယ်ပြီးရင် app. component. နောက်တစ်ခုတစ်ခုက ds file typescript file ဒါဆိုရင်ကျွန်တော်ဖြန်တီးတာ app component လေးဒီနဲ့ပတ်သက်ပြီးတော့ဒီလေးခုရလာတယ်နောက်အရှိဆုံးက prefix ဖြစ်တဲ့ app ပေါ့နော်ကျွန်တော်နာမည်ပေါ့အကယ်၍ကျွန်တော်က home ဆိုတဲ့ component လေးကိုဖြန်တီးမယ်ဆိုရင် home ပေါ့ဗျာနော်အဲ့ component ကိုဖြန်တီးမယ်ဆိုဒီနဲ့ပတ်သက်ပြီးတော့ကျွန်တော်က home.conpo.ndn component.css file ကိုရမယ်အဲ့လိုပဲ home.conpo.ndn component.html file ကိုရမယ် and home.conpo.ndn component.spec.ts file ကိုရမယ်ပြီးရင်ကျွန်တော်က home.conpo.ndn component.ts file ကိုရမယ်ဒါဆိုရင်ကျွန်တော်ဖြန်တီးတဲ့ component လေးရဲ့နာမည်က home ဒီနဲ့တွဲဖြတ်ပြီးရတဲ့ file ဒီလေး file ရတယ်လေနော်အော် dynamically generate လုပ်ရမှာအဲဒီမှာကျွန်တော်ကမဖြစ်မနေလိုအပ်တာဒီ define ပဲ app.component.ts ဒါတွေကကျွန်တော်လိုအပ်ရင်လိုအပ်လို့တုံးသွားကြတာလीနော်လိုလဲလိုပါတယ်ဒါပေမဲ့မပါပဲလဲရတာဆိုရဒီတုံး file တော့မပါပဲရဒီတုံး file လည်းမပါပဲရအောင်ဆုံး app.component.ts ဆိုတော့ဒီ application တွက် type script file တို့လိုအပ်တယ်အဲ့လိုပဲ home အတွက်လည်းကျွန်တော်ဒီတုံး file အပေါ်တုံး file မပါလဲရတယ်အောင်ဆုံးက home.component.ts file ပဲအဓိကလိုအပ်ချက်ပေါ့နော်အဲ့ဒီ component အကြောင်းမှာမိတ်ဆွေအားလုံးသိသွားမှာပါ။အဲ့တော့နောက်တစ်ခုကကျွန်တော်ကဒီမှာ live တစ်ချက်သွားလိုက်မယ်။အဲ့တော့မိတ်ဆွေတဘောပေါက်ပြီနော်။ component တစ်ခုတိဆောက်တာနဲ့သူတို့နဲ့အတူကျွန်တော်က file လေး file ရလိမ့်မယ်ပေါ့နော်။အဲ့တော့နောက်ထပ် component တစ်ခုသူလည်း file လေး file ပါတယ်။နောက်ထပ် component တစ်ခုသူလည်း file လေး file ပါတယ်။ပြီးတော့ကျွန်တော်ကဒီမှာ single page application ဆို main component ရှိတယ်ပေါ့ဗျာနော်။ main component ဒါကျွန်တော် index.html file အတွက်ဖြစ်လိမ့်မယ်ပေါ့ဟုတ်ပလား။အဲ့ main component ကြီးမှာကျွန်တော်ကအဲ့ component တစ်ခုစီတိဆောက်ထားတဲ့ component တွေတော်တော်ချိန်ပြရတယ်။ဟုတ်တော်တော်ချိန်ပြရလို့လာချိန်တယ်ပေါ့နော်။အမှန်လာချိန်တယ်ပြီးတော့လာချိန်တယ်။အဲ့တော့ main component ကို run တဲ့ခါကျရင်သားသမီးတွေပါတစ်ခါလဲပါပြီးသားဖြစ်သွားတာပေါ့နော်။ဒီ main component ရဲ့အဓိက component ပဲဒီကောင်ကြီးကနော်။သူထဲမှာကျွန်တော်သားသမီးတွေလာလာချိန်ပြီးတော့အလုပ်လုပ်တာ။ဟုတ်ပြီနော်။အဲ့တော့ data angular ကကျွန်တော်ရဲ့ component တွေတိစောက်တဲ့ပုံကိုပြောတာ။အဲ့တော့အဓိကကကျွန်တော်ကအားလုံးကအရေးကြီးပါတယ်ဒါပေမဲ့ဒီ component လေးတွေပေါ့နော်။ဒီ component လေးတွေအဲ့ဒါလေးကိုကျွန်တော်တိစောက်သွားမှာတစ်ခုစီ။ပြီးရင်အဲ့တစ်ခုဒီတိစောက်သွားရင်သူတို့နဲ့အတူ file တွေပါလာမယ်။အဲ့ဒီ file တွေမှာအလုပ်လုပ်မယ်။ပြီးရင်ကျွန်တော် parent file ဖြစ်တဲ့ parent component ကြီးမှာတော်တော်ပြီးတော့ချိတ်ဆက်ပြီးပေါ်ပြရမယ်။ကျွန်တော်တစ်ခုစီတိစောက်ထားတဲ့ component လေးတွေကိုဟုတ်ပြီနော်။အဲ့တော့ဒီသင်္ကန်းတော်ဒီလောက်ပဲကျွန်တော် component အကြောင်းဖြည်းဖြည်းချင်းပဲမိတ်ဆက်ပြီးသွားမယ်။များရဲ့ရှုပ်တက်လို့ဒါပေမဲ့ဟိုကျွမ်းကျင်သွားတဲ့ခါကျရင်တော့ကျွန်တော်မြန်မြန်လေးတော့နောက်တစ်ခေါက်ထပ်ပြောပြမယ်။ကျွမ်းကျင်သွားတော့သင်္ကန်းက80 80ရောက်တဲ့ခါကျရင်ပေါ့။အဲ့ဆိုမိတ်ဆွေပို့ပြီးနားတော့အခုအဲ့အခုအချိန်မှာအဲ့တင်ကန်းသား80 80လောက်မှာပြောမယ့်အချက်တွေလာပြောလိုက်မိတ်ဆွေတအားကောင်းရှုပ်သွားမှာဆိုတော့